သစ်စိမ်းသောအလုံးမင်းကြီးလာပါအော်ဒီယိုဘွတ်ပိုင်ရှင်မှကြိုဆိုပါရယ်ပန်းဆလန်အာအုပ်တိုက်ကထုတ်ဝေပြီးဆရာကျော်မင်းကြီးတော်ညော့ဘာသာပြန်ရေးသားထားတဲ့ Jazz Bass of Saooe ရဲ့အပိုင်း၅ကိုတင်ဆက်ပေးပါရော့မယ် Bass of ရဲ့စိတ်ဓာတ်နဲ့ခံယူချက်ကျင်းတီပေါဖြစ်မြအောင်ဆောင်ရွက်နိုင်မိမယ်ဆိုရယ်ယုံကြည်ချက်အလွန်ခိုင်မာလာတဲ့အခါအဲ့ဒီကိစ္စကိုစမ်းသပ်မှုတစ်ခုရယ်လို့မဆိုနိုင်တော့ပါဘူး လောကကြီးရဲ့အဖျားပြားကိုဆောင်ရွက်ရမှာအဆုအဖွယ်လိုက်အကောင့်ထေပုံမှုတွေပြန့်ပွားလာတာနဲ့အများခေါင်းဆောင်လီဒါရယ်လို့လဲတမတ်ပေါ်ပေါက်လာတာကြပါပြီ။ခေါင်းဆောင်သူတွေကိုလဲလက်တွေ့အကောင့်ထေပေါ်ပြစရာမရှိဘဲလမ်းပြသွားလို့ရှိသူနဲ့လက်စုပ်လက်ကင်တဲ့ကွာအထင်အရှားပြတ္တသွားလို့ရှိသူအဖြစ်နှစ်မျိုးနှစ်စားရှိကြအောင်အကျန်းဖြစ်အဖြစ်ခွဲခြားရပါလိမ့်မယ်။အလားတူလောကရန်စစ်ပွဲဆင်နွှဲရမှာလဲဆင်နွှဲကြရမှာလဲတိုက်ပွဲနှစ်မျိုးနှစ်စားခွဲခြားလို့ရှိပါတယ်။ အဝမှာမတော်ရင်တည်းစီအယောင်းဝယ်ပြူရမှာဝယ်သူနဲ့ရောင်းသူတို့အပြရန်ရတာကိုတွေ့ရှိရမှာပါငွေချေးတဲ့ပစ္စည်းသဘောသူငွေချေးတဲ့ပစ္စည်းသဘောတူညီမှုရရှိရတဲ့အတွက်နှစ်ဖက်အပြန်အလှန်ဆွေးနွေးညှိနှိုင်းကြရတာပေါ့ အဲ့ဒီပြိုင်ဆိုင်မှုဟာနှုတ်အချင်းအပြန်အလှန်ပြောဆိုကြရတာမျိုးအကောင့်အထယ်မပြနိုင်ပါဘူး။နှစ်ဦးနှစ်ဖက်စိတ်သက်ချင်းအားပြိုင်ကြပြီးမှတစ်ဖက်ကမော်တော်ယင်ကိုရရှိပြီးကျန်တဲ့ဦးကငွေကိုလက်ခံရရှိသွားတာမျိုးအကောင့်အထယ်ပြနိုင်တဲ့အဆင့်ကိုရောက်ရှိသွားတယ်ဆိုပါတော့။ဒါအပြင်တိုက်ပွဲအမျိုးအစားကိုလည်း finite gain ရဲ့လိုခွဲခြားလည်လာနိုင်ပြန်ပါတယ်။ ဒီအပိုင်းမှာဆက်လိုက်တော့ Jeff Bezos ဟာဘီလိုတိုက်ပွဲဝင်စစ်တီကောင်အမျိုးအစားမှာပါဝင်နေဆိုတာဆက်လက်ဖော်ပြသွားပါမယ်။ဒါမှသာသူပွားရဲ့ပုံရိပ်ကိုပေါ်ကျရာမှာပုံမှုပြေဆောင်သွားမှာဖြစ်ပါတယ်။ Finite Player ကံတတမှုရှိတဲ့တိုက်ပွဲဝင်များဒီလူသားမျိုးတွေရဲ့ဥတီချက်ကတစ်ခုတည်းတာဖြစ်ချောင်တွေ့ရမှာပါ။တူရီရဲ့လှုပ်ဆောင်ချက်ကိုရေးတွက်ကြည့်ခြင်းပုံဖော်မှုဖြစ်လာတော့မယ်ဆိုတာကျင်းသေးပေါ့တည်လာတာတွင်နဲ့တိုင်းတာကြည့်လို့ရနိုင်တာပေါ့။ ဥပမာနှစ်ချုပ်စီရင်မှာဘလိုရရက်ပေါ်ပေါက်သလဲသုံးလားပတ်ဘလိုပုံပေါ်လာသလဲစတာမျိုးတွေဖြစ်ပါတယ်။မူโจမူလာတန်အလေတန်အထက်တန်းចောင်းများမှာတဆင့်တက္ကတူပညာတင် जा ပြီးအလွန်ဝင်ကရတုတွေအစစ်အစစ်တိုးရာကအနာယူလိုက်ခြင်းစတာတွေဟာ finite gain တွေပေါ့အကောင့်ထင်နဲ့ဖော်ပြလို့ရတဲ့တိုက်ပွဲတွေဆိုပါတော့အဲ့ဒီအစစ်တိုင်းမှာ ဒီမှန်းချက်ပန်းနိုင်ဆိုတာရှိပြီးသားပါ။ရောင်းရင်းချက်နဲ့စိုးစားသလိုဖြစ်လာရတဲ့အတွက်လှုပ်တဲ့ဓာရီမလှုပ်တဲ့မလှုပ်အပ်တာတွေလဲရှိတာပေါ့။ rule လို့ခေါ်တဲ့စည်းကမ်းပေါင်းတွေလိုက်နာမှသာလူရခီးကိုရောက်ပါလိမ့်မယ်။စိတ်ဓာတ်နဲ့ခံယူချက်လဲတတ်တတ်မှတ်တဲ့တည်ငိင်နေရမယ်ဆိုတဲ့သဘောပေါ့။ infinite player တိုက်ပွဲဝင်ရမှာအကန့်အသတ်မထားတတ်သူများလောကမှာဒီလိုလူစားမျိုးတွေနဲ့ယင်ဆိုင်ရတဲ့အခါတွေ့ဝေခြင်းမရှိပကတိယုံကြည်စိတ်ချသွားရတတ်ပါရဲ့။ baseaux ဆာဒီလိုအတန်းဆားတဲမှာပါဝင်တဲ့ခေါင်းဆောင်မျိုးလို့ဆိုရပါမယ်စီရတဲကိုသူရောက်လာခါစမှာရရှိလိုက်တဲ့ shell cavern အပါဝင်ဝန်ထမ်း၃ယောက်ဟာ baseaux ဦးဆောင်ရနောက်ကိုကောက်ကောက်ပါအောင်လိုက်ခဲ့ကြတဲ့အလွန်အားကိုးရသောနောက်လိုက်တွေပေါ့ဒီလိုဆက်ဆံရေးမျိုးကိုတိကျနိုင်ဖို့အရေးဟာတွေးသလောက်မလွယ်ပါဘူး baseaux ဆာရုံကြည်စိတ်ချရသူဖြစ်တာကြောင့်သာသူတို့၃ဦး၃ယောက်ထဲက၂ဦးဟာ ဒေါ်လာငါတောင်းစီအရင်ဒီထက်ဝင်ပြီးအမေစုံရန်လို့ဖြစ်တီလာတဲ့ကနအူးအဆက်မှာကလေးကပါဝင်အကျိုးပြုခဲ့ကြတာဖြစ်ပါတယ်ဒီနေရာမှာပေးစော့စာသူရဲ့ညာလိုက်ယုံ300ရောက်ကို infinite gain မှာအနိုင်ယူပြီးစီုံးနိုင်ခဲ့တာဖြစ်ပေမဲ့အလေးအညာတွေကိုလုံးဝထုတ်သုံးနေတာမဟုတ်ပါဘူး finite gain ကအနိုင်သမားတွေကိုစီကန်းပေါင်းတွေအတွင်းကတပွဲတိုးအနိုင်ရအောင်လှုံဆောင်ခဲ့တာလို့လေပေးဆုံနိုင်ပါမလား စေစားမပြတဆင့်မီတဆင့်တက်က၃ရောက်စလုံးရဲ့ယုံကြည်မှုကိုရအောင်တည်ယူခဲ့တာတာဖြစ်ပါတယ်။ဘေးသောဆယ်လောက်ရကိုထင်ရှားအောင်ဥပမာဆောင်ရရင်ဆွ့တွေ့ရင်ပွဲပွဲအကြောင်းပြပြရပါလိမ့်မယ်။ဆုံထွက်အစင်မှာရင်ဆိုင်ရသူတိုက်ပွဲဝင်၂ရောက်စလုံးဟာရှေ့ဆက်ကစားဖို့တပြေးပြေးအနိုင်ယူသွားဖို့စိတ်ကူလုံးဝစိတ်ကူကြမှာမဟုတ်ပါဘူး။အဲ့ဒီပွဲမှာအနိုင်ရရင်ပြီးစတဲ့ဆိုရင်စိတ်ထားမျိုးသာရှိကြမှာချင်းသေးပေါ် နောက်တစ်ပွဲဆိုတာသူတို့ရင်ထဲမှာလုံးဝမရှိတဲ့ယုံမှားချက်ဖြစ်ပါလိမ့်မယ်။ Finite player နဲ့ Infinite player ဘယ်သူကပုံပြီးအတုံးဝင်ကြဖောပြလို့လာမှာမဟုတ်ပါဘူး။ Finite player ကို Finite game မှာသုံးပြီး Infinite game မှာ Infinite player ကိုသုံးရင်ပုံပြီးအကျိုးရှိနိုင်တယ်ဆိုတဲ့အချက်ကိုစောင်းပေးဖောပြလိုတာသာဖြစ်ပါတယ်။ဒါမှသာလူကြည့်နဲ့ရလကောင်းကိုရနိုင်ရရှိနိုင်ပေမှာပေါ့။ အချုပ်ကတော့ Bezos လို့ Infinite Player တွေကဥဆောင်ပြီးသူ့ရဲ့ညာလက်ယုံ၃ယောက်က Finite Player များအဖြစ်ပြပြပြင်းတ িয়োগ ဆောင်ကလက်တွေ့အကောင့်တွေဖော်ပြနိုင်ခဲ့လို့သာအမေဆုံးဟာကဘာကျော်တဲ့ကုမ္ပဏီတခုဖြစ်လာတယ်ဆိုတာပါပဲဒီဥပမာမှာဥဆောင်ဥယျပြုသူကသူ့လုပ်ငန်းတိုးတက်အောင်မြင်မှုကိုဒါဥတည်ပြီးတခြားအရာတွေကိုဘေးဖယ်ပြစ်ခဲ့တာကိုတွေ့ရှိရပါလိမ့်မယ်အဲ့ဒီလမ်းကြောင်းပေါ်မှာသူကိန်းတွင်နေတဲ့အဖွဲ့အစည်းတိုးတက်အောင် တိုတအောင်းမြင်ရေးရှေ့ရှုပြီးရွေးရှားနေတဲ့၍သူချိန်နေနေပါဘာစစ်တူရင်ပြိုင်ဘက်တွေနဲ့တူတဲ့ဘေဆော့စ်ရဲ့တပည့်တွေကတော့သူတို့ရှေ့မှာရောက်ရှိလာတဲ့ပွဲကိုအနိုင်ရအောင်လုပ်ပြရုံမှာတပါအခြားပါကူမှာစိတ်ဝင်စားလေးမရှိကြပါဘူးအင်ဖိုင်နိုက်ပလေယာဖြစ်တဲ့ဘေဆော့စ်ကတော့ပွဲရဲ့အဖြေကိုကြည့်ပြိုင်ဖက်ရဲ့ခြေလမ်းကိုလေ့လာနောက်ဒီပွဲမှာပိုပြီးအသာစီးရအောင်ကြံစောင်းစားတာတွေရဲ့အစုံမှာပြီးပြည့်စုံသောအောင်ပွဲရရှိရေးကိုဒါရှေ့ရှုလေးရှိခဲ့တာပေါ့ philosophical တွေးခ no ေါ်မြောက်မြတ်မှုဒသနပညာရပ်မှာ finite infinite game များအကြောင်းအကျယ်တဝင့်ဖွင့်ဆိုထားတာတွေ့ရမှာဖြစ်ပါတယ်။ဒီစာအုပ်မှာတော့ basis ဘလိုတွေးခေါ်မြောက်မြတ်တယ်လဲသူ့ရဲ့ယီမန်းချက်တွေကဘာလဲ။သူနဲ့ထိတွေ့ဆက်စပ်ရတဲ့အကြောင်းချင်းရ ਨੇ လူပုဂ္ဂိုလ်တွေကိုသူဘလိုတုံ့ပြန်ခဲ့တယ်လဲဆိုတာစာဖတ်သူများအတွက်ဦးစားပေးဖော်ပြခဲ့တာဖြစ်ကြောင်းပါ။နောက်ခေါအမေစုံရဲ့အခြားတစ်ဖက်မှာ လုံးလုံးစေဘေဇော့စ်အောင်မြင်စွာဖန်တီးနိုင်ခဲ့တာအမေစုတစ်ခုတည်းမဟုတ်တော့ပါဘူး။ Blue Origin ရဲ့ပဲ့ကင်ဆရာဟာလည်းသူ့ပဲဖြစ်နေလို့ပေါ့။ဒါကြောင့်သူရဲ့ကိုရီးယားစဝင်ကိုပေါပြရမှာအောင်မြင်မှုရရှိခဲ့တဲ့ဒုတိယမြောက်အဖွဲ့အစည်းကိုလည်းထည့်သွင်းလိုက်ရတာဖြစ်ပါတယ်။ Blue Origin ကိုထူထောင်ရမှာ မျက်မော့ခက်လူပအောင်အတွင်းမိတင်းနေထိုင်ကြသူတွေရဲ့တကယ့်လောအပ်ချက်တွေကိုသိမြင်လာတဲ့အချက်ဟာအခြေခံအကျဆုံးလို့ဆိုရပါမယ်။အဲ့ဒီဟာကွက်တွေကိုအဲ့ဒီဟာကွက်ကိုထဲထဲဝင်ဝင်မသိကြသူတွေအဖို့ကတော့ဒါဟာစွန့်စားမှုကြီးတစ်ခုပါပဲ။မရေရာမတိကျတဲ့အလုတ်ကိုလောက်ကိုင်းဆောင်ရွက်ဖို့တွန့်ဆုတ်နေခြင်းဟာအမြင်ကျယ်မှုကိုအဟန့်အတားဖြစ်စေမှာလဲအသေးချာပဲပေါ့။ ဒါပေမဲ့ဘေးစားကတော့သူလူချင်းနဲ့ပန်းနိုင်ကိုတည်တည်ချာချာတည်လာပြီးဆိုရတဲ့တ བྱ ိုင်နဲ့တခြားလူတွေရဲ့အမြင်မှာစွစားခန်းတစ်ခုဖွင့်ရလိမ့်မယ်လို့ထင်တာကိုခယူဆိုင်နေမှာမဟုတ်တော့ပါဘူး။ဘာလို့လဲဆိုတော့သူဟာ infinite player သို့မဟုတ်တိုက်ပွဲဝင်ရမှာအကန့်အသတ်အတားအဆီးမထားတဲ့သူတစ်ယောက်ဖြစ်နေလို့ပေါ့။တဏီပြိုးရရင်သူ့အတွက်စွစားခန်းဆိုတာစီမံချက်အကောင့်ထည့်ဖွင့်ရမှာပါဝင်လာလိမ့်ရှိတဲ့အစိပ်ပိုင်းတစ်ခုဆိုပါတော့။ ဒါ့အပြင်စဉ်းစားခြင်းကိုခွဲခြမ်းစိတ်ဖြာလေ့လာကြတဲ့ပညာရှင်များ risk analyze တွေကတော့စဉ်းစားမှုတစ်ခုတည်းကိုတည်းကဦးစားပေးတွက်ချက်မယ်ဆိုရင်အမိဆုံးဆိုတာလောကကြီးမှာပေါထွန်းလာเสียအကြောင်းလုံးဝမရှိဘူးလို့ဖွင့်ဆိုကြပါလိမ့်မယ်။ကမ္ဘာသမိုင်းအကြောင်းပေါ်မှာ risk ကိုနောက်နောက်တော့မသွဲပဲရဲဝတ်ပြတ်သားစွာရင်ဆိုင်ခဲ့ကြရင်ဆိုင်ခဲ့တာကြောင့်ရာဇဝယ်မှာစတင်ထားရတဲ့ပုံစံချောတူယောက်ရှိခဲ့မှုပါပဲ။အများသိပီသားဖြစ်တဲ့ Christopher Columbus ပေါ်ပြောကြစတဲ့ဆိုရင်မဟုတ်ဆက်ဝိုင်းရဲ့တစ်ဖက်မှာပါရှိမယ်ဆိုတာသုရခိကသူအမှန်သိခဲ့တာမဟုတ်ပါဘူး။တက္ကလကလုံးရဲ့အတွေ့အမြင်မှာကဘာမြကြီးရဲ့အစွန်ဆုံးတနေရာကိုရောက်သွားတဲ့အခါအောက်ကိုချွန်မြန်လိကြသွားနိုင်မယ်လို့အပြက်ကိုယုံကြည်နေကြတဲ့ခက်ကြီးတဲ့မှာလူသားအဖြစ်ပေါပေါလာသူဖြစ်နေလို့ပေါ့။ kayi ma sa tin mi tu ko rai risk ya anat a deibe ko ma ti ka da la ao pyu ja ma ko lowa ma jao yun na la soar do mat tan ma ya ma shi lo bathu ma ti nai ma ma hpa ba bu da be me christopher columbus ka infinite player re de ga ti yauk so de chet ka do alon te ja ba de just bezos ha christopher columbus to lo lu za myu re de ga ti yauk so ra ko le blue origin ko tu a kaun the forget bomb ko ci youn ne ti nai la da ba be သူရဲ့အဲ့ဒီအဖွဲ့အစည်းဟာ rocket engine ဒုံးပျံများမှာတက်စင်တဲ့စက်တွေကိုထုတ်လုပ်ဖို့ပေါ့ဘီဆော့စ်ရဲ့ဥတီချက်ကသူနဲ့ဆက်တဲ့စီးပွားဖက်များ commercial customer များကို low orbit call သို့လန်းကြောင်အနေအပိုင်းကိုအထုံးချတာတည်ယူပို့ဆောင်ရေးလမ်းကြောင်းလွဲကူလီများချောင်းဝေးစေရဖြစ်ပါတယ် အမေဆုံကိုစတဲ့တီထောင်ခဲ့စဉ်ကသူရဲ့အတွေ့အကြုံနဲ့လုတ်နီးလုတ်ဟန်အတိုင်းဘလူးအော်ရ िज င်ကိုပုံဖော်ခဲ့တာကြောင့်အလျင်အမြန်အောင်မြင်မှုရရှိခဲ့ရဲဆိုပါတော့တာမန်လူတွေအတွက်တော့ဘေးဆော့ရဲ့ဒုတိယကုမ္ပဏီဟာဖြစ်ပါမလားဆိုတဲ့တန်တရားဟာအကြီးကြီးဖြစ်နေမှာပေါ့ဒါပေမဲ့သူအမေဆုံကိုစတဲ့အကောင့်တွေဖော်ခါစမှာအွန်လိုင်းမှာတက်ဆင့်စစ်စစ်မာယူတုံးဆွဲတဲ့ဒလိတွင်ကျယ်လာမိမယ်လို့ထင်တဲ့သူမရှိသလောက်ရှားပါခဲ့တာကိုမမေ့အပ်ပါဘူး ဒါကြောင့် Bezos လို့ Infinite Player တယောက်အတွက် Blue Origin ဟာအခက်အခဲရှိမဲ့အလို့လို့တော့စဉ်းစားမိမှာမဟုတ်ပါဘူး။ Mobile ချမှတ်ပေးတာဖြစ်တဲ့အတိုင်း Infinite Gain ဟာကို Finite Gain အလိုက်သင့်စီးမျောသွားအောင်လှုပ်ပေးလိုက်ရုံသာရှိတော့တာပေါ့။ Bezos ဟာငယ်စဉ်ကလေးကသူပါလုံနေရဲဆိုတာကိုယ်တိုင်ကောင်းစွာသိရှိခဲ့သူပါ။အထက်တန်းကျောင်းကိုနှုတ်ဆက်တဲ့ပွဲမှာ အာကာသစခန်းတွေထူထောင်ကလူသားတွေရဲ့လူနေမှုဘဝမြေမှာတိုးတက်လာအောင်လောက်ဆောင်တဲ့အချိန်မှာတင်ပေါ်တက်ပြီးစိတ်ပါလက်ပါဟောပြောခဲ့တာကိုဒါကြည်ပါတော့လူနှစ်တန်းသုံးတန်းလောက်အတွက်ဟိုတယ်တွေအပန်းဖြေစရာဥယျာဉ်တွေဖန်တီးပြီးအာကာသထဲပို့ပေးထနိုင်ခဲ့ရင်ကမ္ဘာမြေပေါ်မှာအန္တရာယ်ဆက်ကွင်းနဲ့ကြာရောက်လာတဲ့အခါဘေးကင်းရာကိုပို့ဆောင်ပေးနိုင်ပါလိမ့်မယ်ဒီလိုနည်းနဲ့လူသားတွေရဲ့ကောင်းကျိုးကိုတည်ပေါ်နိုင်မှာဖြစ်ပါတယ်ဆိုတာ အထက်တန်းအောင်ပြီးတက္ကသိုလ်တက်တော့မဲ့ jazz besos ရဲ့ဟောပြောချက်တွေကကောင်းလို့ဖော်ပြချက်တစ်ခုဖြစ်ပါတယ် jazz besos ဟာအလွန်ပြီးပြည့်တဲ့ infinite <im> player <itation> တိုက်ပွဲဝင်ရာမှာ infinite <im itation> player တိုက်ပွဲဝင်ရာမှာကံတသက်မှထားတတ်တဲ့လူသားမျိုးဖြစ်တာကြောင့်မိုးကုတ်ဆော်ဝိုင်းအစုံမှာပါရရှိတယ်ဆိုတာအမှန်တရားသိမြင်နိုင်စွမ်းနိုင်စွမ်းသူတွေတဲကတယောက်ပေါ် အပြင်ထိုက်တန်တဲ့တုံ့ပြန်မှုရရုံလောက်နဲ့တင်းတန်တင်းတိမ်ရောက်ရဲတဲ့လူစားမျိုးလဲမဟုတ်ပါဘူးသူတို့မှပိုကောင်းအောင်လှောက်မယ်ဆိုတဲ့အထိတ်ထံမျိုးလဲအမြဲရှိနေတတ်တာပါပဲသူ့အတွက်အောင်မြင်မှုဆိုတာတိတ်လွယ်ပါကလားလို့တောင်ထင်ရတတ်ပါတယ်ဒါကြောင့်လဲသူရဲ့လှောက်ရှားမှုသူ့ကိုစိတ်ဆော်တိုက်တော့စိတ်ဆော်တွန်းအားပေးတဲ့အရာသူရဲ့လုတ်ရည်က ਾਇ ရေလေးအပေါ်အထည်အမြဲလွဲမားမှုတွေထွက်ပေါ်နေတာလို့လဲဆိုရပါလိမ့်မယ် ဒီနေရာမှာ infinite player နဲ့ finite player အကန့်အသတ်နဲ့မရှိဆောင်ရွက်လိမ့်ရှိတူနေအကန့်အသတ်နဲ့လုတ်က ାଇ တဲ့သူတို့အကြထင်ရှားတဲ့ဥပမာလေးတစ်ခုတင်ပြလိုက်ပြပါစေ infinite player တွေဟာ marathon ခေါ်တာဝေးအပြေးသမားတွေနဲ့တူပြီး finite player တွေကိုတော့မီတာတရားတာတိုပြေးသူများ sprint athlet နဲ့ခိုင်းနိုင်မယ်ဆိုရင်နီးစပ်ပါလိမ့်မယ်ပထမအမျိုးအစားကခွန်အားကိုချင်းချင်းတုံးဆွဲပြီးခရီးရှင်အစအစုံတက်လုံကောင်းအောင်ထိန်းသိမ်းအောင်လေ့ကျင့်ထားရပါတယ်တာတို့ပြေးသမားတွေကတော့ဆဲဆက်ကလောက်သာရှိတဲ့အချိန်တိုကလေးအတွင်းအနားရချိန်ရဲ့အတွက်ရှိသမျှခွန်အားကိုလှုပ်ဟေ့ဆိုကြတဲ့ကပုံအောင်လိုက်ရတော့တာပေါ့သူတို့နေရာကိုပြိုင်ပွဲတစ်ခုပြေးလန်း ပြ ms, ас, nearby, so, ေးလမ်းကြောင်တစ်ခုရဲ့အပေါ်မှာရှင်ပြိုင်စေမယ်ဆိုရင်တရားမျှတမှုပဲရှိနိုင်ပါမလားမာရသွန်အပြေးသမားတွေရဲ့လျှောက်ရက်ကလည်းရှင်ပါတယ်ခྱི་ဝဲနေရပါမို့လမ်းတော့မှာအရင်ကုန်ခတ်မသွားပဲဆက်လက်လှောက်ရှာနေနိုင်အောင်စံဆောင်ရပါတော့သူဟာပြိုင်ဖက်တွေရဲ့ရောက်နေကြပြီလေဆိုတဲ့အတွေ့အကိုဦးစားပေးလို့မရှိပါဘူးတားသူသမားအတွက်ကာတားသူသမားအတွက်ကတော့ လို့ဟဲ့ဆိုကလေးကတခြားအပြေးသမားတွေရဲ့အနေထားကိုအထူးကြည့်စိုက်ပါတယ်။ပြိုင်ပတ်တွေထက်ရှေ့အောင်တားထွက်ကလေးကဂျိုးစားရတယ်ဆိုပါတော့ဒီအတွက်အပြေးသမားနှောင်ရဲ့ခန္ဓာကိုယ်တိဆောက်မှုကလည်းကွဲပြားခြားနားနေတာပေါ့။ဒါအပြင်ဆိုင်းင်ကိုထုတ်300ပါရော့အသက်ရှူပုံမှာခြားနားတတ်ပါတယ်။ဖိုင်9နဲ့အင်ဖိုင်9ပရီယာတွေမှာလဲအလားတူကွဲပြားချက်တွေရှိကြတာကိုတွေ့ရပါလိမ့်မယ်။ဒီတော့ သူတို့ကိုနေရာပေးမမှာဖို့အလွန်အရေးကြီးတာပေါ့ဖေးဆော့စတိုလ်လူစားမျိုးဟာလက်အောက်ငယ်သားတွေကိုလုပ်ငန်းဥတီချက်အထောက်မြောက်စေရန်အတွက်တာရှည်စီစားရတာပါသူအမှုထမ်းတွေကတော့တာတို့အကြီးအကဲတွေနဲ့မချပေးအပ်တဲ့တာဝန်ကိုကြာရအခမ်းကဏ္ဍကနေခြေပွန်အောင်ဆောင်ရွက်ကြရမှာဖြစ်ပါတယ်ဒီအတွက်သူတို့မှာမူကြိုအဆင့်ကနေတက္ကသိုလ်တက္ကုခုမှအသက်မွေးဝမ်းကျောင်းပညာရပ်တစ်ခုနဲ့ပွဲရပြီး သူတင်းချာတတ်မြောက်ခဲ့တဲ့ကန္နာနဲ့သက်ဆိုင်တဲ့အလုံးမှာဝင်ရောက်လုက္ခွင့်ရရှိဖို့အရေးကြီးတာပေါ့ဒါပေမဲ့ချင်းချက်ချင်းချက်တခုရှိနေတာကိုလည်းလျှို့လျှူလို့မရနိုင်သေးပါဘူးအထက်တန်းကျောင်းမှာစာမတော်လို့ကျောင်းထွက်လိုက်ရပေမဲ့ကြာရအလုလုရမှာကြာရအလုလုရကချမ်းသာကြွယ်ဝသွားကြသူတွေရှိနေတယ်မဟုတ်ပါလားဘီဂိတ်နဲ့စူကာဘတ်တို့လိုလူစားမျိုးတွေပေါ့ the finite player ဘွားကနေ suit ပြီ finite ဘွားကိုရောက်ရှိကဘွားရဲ့တည်ရဲ့အတွက်အသေးအတိုင်းငုံကန်သွားရတဲ့ဥပမာတွေလဲဒုနဲ့တည်းရှိခဲ့ပြီးသားပါပဲအလေအလက်အစနဲ့နှီးကောင်းချုပ်သွားရတဲ့ကြွေကြီးတွေကိုညှိုးမဲ့ဆိုရင်လည်းမမလာတော့ပါဘူး base soft လို့လူစားမျိုးကတော့သူပါဖြစ်ကျင်နေဆိုတာကိုသိနေတာကြောင့်ရရှိထားပြီးသားအစင့်ထက်နိုင်ကြသွားဖို့အလွန်ခက်ခဲပါလိမ့်မယ် အဲ့ဒီအရေချင်းကြောင့်လည်းအလဲအလဲအဆက်တော့မဟုတ်တဝမ်းတစ်ခါလှလပပနေနိုင်တဲ့အဆက်နဲ့မရောက်ရဲပဲအထက်တန်းကိုတက်လန်းလာခဲ့တာပေါ့ Infinite Player တွေမှာတွေ့ရတတ်တဲ့အရေးသေးတစ်မျိုးလည်းရှိပါသေးတယ် The Art of Making Mistakes ဆိုပါတော့အမားရွံ့လို့မိတာကြောင့်ထင်တိုင်းမပေါက်တာကိုတချို့ကယွန်းချမုန်းတီပြီးတချို့ကြတော့အလွန်စိုးရိမ်ထိုင်လာတတ်ကြပါတယ်အမားကိုပြပြင်းပြီးလမ်းမှန်ပေါ်ရောက်အောင်လှောက်ဆောင်နိုင်သူတွေလည်းအများကြီးရှိတာပေါ့ မှားကြတာကိုလည်းသင်ခန်းစာယူပြီးမှန်အောင်ကြင့်ကြံသွားသူတွေမှာအမားလုံးအမားလုံးမိညာကကောင်းအောင်ပြန်လုတတ်တဲ့ပညာ The Art of Making Mistake ရှိတယ်လို့ဆိုရပါမယ်။ဒါမျိုးတွေဟာကန့်တတ်မှုမထားပဲဆောင်ရွက်တတ်သူတွေအတွက်ကတော့အစားမဟုတ်တော့ပါဘူး။သူတို့အတွက်ဒါမျိုးတွေဟာအမားအရင်းအမားအရင်းကြဆုံးအမားအရင်းကြဆုံးခြင်းနေမဟုတ်ပဲ Infinite Player တွေအမြဲတမ်းရင်ဆိုင်ရတတ်တဲ့အရာတွေပါ။တနည်းပြောရရင် ထ ्र ုတ်ထုတ်နေခိုင်းနေကြကြော်လွားဖျက်တမ်းနေကြဖြစ်ရုပ်ဖြစ်စင်နေဆိုတော့ဒါကြောင့်အမအရွယ်တိုင်းဟာကြောက်လန့်စရာမဟုတ်ဘူးဆိုတော့အကြံအကြံပြစ်ချက်ပေါ်ပေါလာပြီးလက်ခံမှတ်ယူသူတွေလည်းရှိလာတာဖြစ်ပါလိမ့်မယ် the final player နဲ့ final player တွေဟာတယောက်တမျိုးစီလူပောင်အဖွဲအစီသူ့မဟုတ်စီးပွားရေးလုပ်ငန်းတွေကိုအကျိုးပြုနိုင်ကြသူတွေကြီးဖြစ်ပါတယ်။ဘသူကပို့တော်တယ်ဆိုတာအဆုံးအဖက်ပြေးပို့လဲခက်ခဲပါလိမ့်မယ်။သတိရလုံနည်းလှဟန်ခြင်းမတူညီကြတဲ့အလျောက်ကွဲပြားခြားနားသွားကြတာဖြစ်ပါတယ်။အရေးကြီးတာကမိမိရဲ့အနေထားအမှန်ကိုသိနေသိရှိနေဖို့ ਨੇ မိမိနဲ့တင့်လျော်တဲ့အလုပ်မျိုးကိုရွေးချယ်နိုင်ရေးပါပဲ။အဲဒီကတစ်ဆင့်မိမိဝါရမှာစိုက်သလား အကျဉ်စီစိတ်ကူးစိတ်သန်းနဲ့ကြိုးစားအထောက်မှုအချို့အမြတ်ကိုထုံနှုတ်ခံစားခွင့်ရရှိမှာမလွဲပါဘူးအမေဆောင်တဲ့ Blue Origin လို့ Origin ကို Just Bezos 2000ကကမ္ဘာအချမ်းသာဆုံးလူသားနေရာကိုခံယူလိုက်တယ်လို့မျိုးဆိုပါတော့ Bezos ရဲ့တခြားရင်းနှီးမြှုပ်နှံမှုတွေကိုလေ့လာကြည့်ရင်လဲသူ့ရဲ့တွေးခေါ်ညွှန်ပြပုံတခြားတွေးခေါ်ညွှန်ပြပုံအသေးစိတ်သူ့ပဝန်းကျင်မှာဖြစ်ပျက်နေကြမြ အာအရှိကိုအရှိအတိုင်းရှုပ်မြင်သုံးသပ်နိုင်ပုံတွေကိုအကဲခတ်နိုင်ပါလိမ့်မယ် Google နဲ့ eBay အမည်ပေါက်တဲ့လုပ်ငန်းကြီးတွေရဲ့အလားအလာကိုချုပ်တင်ခန့်မှန်းနိုင်သူဖြစ်တဲ့အလျောက်အဲ့ဒီအဖွဲ့အစည်းတွေထူထောင်ထားကြတဲ့ကူပိုင်ငွေတွေနဲ့ယင်းနှမြုံနယ်ခဲ့တာဘေးဆော့စ်ဖြစ်နေတဲ့ဆိုတဲ့အချက်ကိုဒါကြည်ပါတော့ဒါတွေဟာမှတ်ကန်စွာတွေးခေါ်မြောင်းမြင်တတ်သူများခန့်စားရလိမ့်ရှိတဲ့အချိုးအမြတ်တွေပေါ့ Jet Baseball ရဲ့တခြားမှာယင်းနှမြုံနယ်ရေကြိတ်ဆအဝဝကိုကံ့တွင်နေတဲ့ကုမ္ပဏီ bezos expeditions ဖြစ်ပါတယ် bezos စွစားရေးကုမ္ပဏီဆိုပါတော့ bezos စွစားရေးကုမ္ပဏီရဲ့တက်ကြွစွာပါဝင်လှူ ሻ မှုတွေမှာလဲသူကိုယ်တိုင်တနည်းမဟုတ်တည်းတနည်းပါဝင်ပတ်သက်နေတဲ့အဖွဲ့အစည်းပေါ်အဲ့ဒီဌာနတွေနဲ့သူဆက်ဆံနေတာငွေရေးကြေးရေးအရာအမျက်အစွန်တစ်ခုတည်းကိုတော့ရှေ့ရှုနေတာမဟုတ်ပါဘူး အပဝံကျင်မှာလှုပ်ရှားနေတဲ့စီးပွားရေးလုပ်ငန်းတွေဘယ်လိုပြူဟာရုံနဲ့လဲပတ်ပြီးချစ်ထအောင်မြင်နေကြတယ်ဆိုတာစဉ်ဆက်မပြတ်သိနေနိုင်ဖို့နီးလန်းချထားတာဆိုရင်မှန်ပါလိမ့်မယ်။ Rocket Engine Company မှာယင်း í မြုံနေရတဲ့အကြောင်းရင်းတွေကနှလုံးသားရဲ့စေစားချက်ကြောင့်လို့လဲဆိုရမှာပါ။ဒီကြားထဲကငွေရေးကြေးရေးအပါအများကြီးအမျက်ထွက်ခဲ့တာကတော့အဖို့စုပေါ့။ဓာရီကဘေးဆော့ဆက်ဇိရိုက်ကိုဖော်ပြနေရလဲဖော်ပြရာရောက်နေတာလဲအမှန်ပါပဲ။ ဒါរ er ីက so, so, so ိုသူကြုံလာကြပါယံတမ်းပြီးငွေရှိတိုင်းလျှောက်လို့နေတာမဟုတ်ပါဘူးအစစအရာရာချိုတင်သွေးဆာနိုင်တဲ့ညရင်ညံသွေးနဲ့ရှင်ပြီးဆောင်ရွက်ခဲ့တာဖြစ်ပါတယ်။တခြားအဖွဲ့အစည်းတွေမှာသူမြုံနံထားတဲ့ယင်းဤထဲ့ဝဲမှုတွေယင်းဤထဲ့ဝဲမှုတွေကိုလ ీల ကြည့်မီလ ీల ကြည့်မယ်ဆိုရင်လဲသူရဲ့ infinite player ဇယိုက်ကိုအထင်းသားမြင်ရမှာပါ။ biotechnology ခအမှုစီဝါနဲ့သက်ဆိုင်တဲ့အဖွဲ့အစည်းမှာပေးစော့ရင်းမြုံနယ်ထားတဲ့အကြောင်းရင်းကလည်းစိတ်ဝင်စားစရာပဲပေါ့အဲ့ဒီ company ရဲ့ logo အမှတ်အသားမှာ extending your healthy life ဆိုတဲ့စာလုံးပါဝင်နေတာကိုဒါကြည်ပါတော့သူ့သက်တမ်းတစ်လျှောက်စာမစွာနေထိုင်ရင်းသက်တမ်းကိုဆက်ဆန့်ဖိနိုင်မဲ့နည်းလမ်းတွေကိုရှာဖွေသုတေသနပြုလုပ်နေတဲ့အဖွဲ့အစည်းတစ်ခုဖြစ်နေတာကိုတွေ့ရမှာပါပေးစော့ဟာအလုတ်ကိစ္စတိုင်းမှာ အလောကိစာတစ်ခုတိုင်းမှာသူရဲ့ကိုပိုင်နီးကိုပိုင်လုံနီးလုံဟံကိုတုံးဆွဲလေးရှိပါတယ်ရော့ကက်အင်ဂျင်မှာယင်းဒီမြုံနံမှုလုတ်တော့မဲဆိုတဲ့စာချုပ်ချက်ကိုဥစွာပထမအထုပ်ပြန်လိုက်တာပါတက်ဆက်ထဲမှာတခြားကုမ္ပဏီတွေကိုအမိခံသိပြီးတက်ဆက်ပြည်နယ်တဲမှာရှိတဲ့မြေတွေကိုလိုက်ဝယ်တော့တာပါပဲသူနာမည်နဲ့အတိလင်းဝယ်တာတွေလည်းရှိပါတယ်ဒါအပြင်ဘိုးဘွားမိဘများထံမှ သူအမွေစားအမွေခံဖြစ်ရရှိထားတဲ့မြေကွက်တွေလည်းရှိသေးတာပေါ့ဒီလိုနဲ့တက်ဆက်ပြည်နယ်မှာဘေဆော့စ်လာမြေယာများများဆဆပိုင်ဆိုင်သူမရှိတော့တဲ့အခြေအနေစိုက်သွားတော့တာပါပဲဒါရီကိုဘလူးအော်ရ िजिन စီမံချက်နဲ့အာကာသစီမံကိန်းမှာအတုံးချမှာဖြစ်ကြောင့်လည်းအများကိုသတိပေးထားပါသေးတယ်ဒီလိုနဲ့သူရဲ့ခြေလမ်းကိုကြည်ပြီးအရင်ကမယုံကြည်ခဲ့တဲ့အဖွဲအစည်းတွေကလည်းစိတ်ပါဝင်စားကြရော့ဆိုပါတော့ ပတ်စလန်စာအုပ်တိုက်ကထုတ်ဝေပြီ။ဆရာကျော်မောင်မင်္ဂလာတောင်ညရေးသားထားတဲ့ Jazz Base စာအုပ်ရဲ့အပိုင်း၅ကိုတင်ဆက်လုပ်ပြီးပါပြီ။နာဆိုင်အပြီးကတူအားလုံးကိုခြေစုပ်တင်ပါတယ်။ Audio book by set